こんにちは。Welcome to Chomkai EDU Japanese Grammar Lessons. Chomkai EDU မှာကြိုဆိုပါရရှင်။ဒီနေ့သင်ကြားပြသပေးမယ့်ဗီဒီယိုလေးကတော့ N5 Grammar Lessons 1 to 3ဖြစ်ပါရှင်။ Lesson 1မှာ particle 1နဲ့ des ကိုတွေ့ရပါလိမ့်မယ်။အဲ့တော့ဒီမှာ hiragana ဟာကိုတွေ့တယ်။ဒါပေမဲ့ particles အနေနဲ့ဖတ်ရင်ဝါလို့ဖတ်ရပါတယ်။နောက်တစ်ခုက ဒေဝအာရိမဆန်သူကအငင်းဝါကြဖြစ်ပါတယ်။အဲ့တော့ des နေရာမှာဒေဝအာရိမဆန် des ကအဟုတ်ဝါကြဒေဝအာရိမဆန်ကမဟုတ်ဝါကြပါ။အဲ့တော့ပထမဆုံး particle ဝါက subject နဲ့ဝါကြရဲ့အကြောင်းအရာကိုဖော်ပြတာပါ။ des ကတော့မြန်မာလိုဆိုရင်ရှိသည်ဖြစ်သည်ဆိုတဲ့ verb ပါဥပမာလေးတွေကြည့်ကြည့်အောင်ဒီမှာဆိုရင်ဝါကဒီ subject ဘာလုပ်လဲဒါမှမဟုတ်ဝါကြရဲ့အကြောင်းအရာကိုဖော်ပြတာကိုတွေ့ရလိမ့်မယ် des ကတော့ရှိသည်ဖြစ်သည်ကိုပြောချင်တာနမူနာဝါကြလေးတွေကိုနားထောင်ကြည့်အောင်နော်私は学生です。これは鉛筆です。それは本です。あれは雑誌です。ケンはアメリカ人です。အဲ့တော့မြန်မာလိုကြည့်အောင်私は学生ですငါကကျောင်းသားတစ်ယောက်ပါကိုရဲဝ鉛筆ですဒါကခဲတံပါဆိုရဲဝ本ですဟိုဟာကစာအုပ်ပါあれは雑誌ですဟိုကဟာကမဂ္ဂဇင်းပါကန်ဝအမေရိကန်ဂျင်းဒက်စ်ကန်ကအမေရိကန်လူမျိုးဖြစ်ပါတယ်ဒီ slide မှာကဝါနဲ့ des ကိုပဲအဓိကထားပြီးတော့သင်ချင်တာပါကိုရဲဆိုရဲအာရဲကိုတော့ lesson 3ရောက်ရင်သင်ပါမယ်အဲ့တော့ des ဆိုတဲ့နေရာမှာဒေဝအာရိမဆန်ဆိုပြီးတော့အစားထိုးလိုက်ရင်ဒါကဝါကြကအငင်းဝါကြဖြစ်သွားပါတယ်ဥပမာလေးကြည့်အောင်私は学生ではありませんအဲ့တော့ငါကကျောင်းသားမဟုတ်ဘူး des နေရာမှာဒေဝအာရိမဆန်ကိုအစားထိုးတာကိုတွေးပါလိမ့်မယ်ဆက်ပြီးတော့ကြည့်အောင်これは鉛筆ではありませんそれは本ではありませんအဲ့တော့ဒါကခဲတယ်မဟုတ်ဘူးဟိုဟာကစာအုပ်မဟုတ်ဘူးအဲ့တော့နောက်ထပ်ဥပမာကြည့်အောင်あれは雑誌ではありませんケンはアメリカ人ではありませんဟိုကဟာကမဂ္ဂဇင်းမဟုတ်ဘူးကန်ကအမေရိကန်လူမျိုးမဟုတ်ပါဘူးအဲ့တော့နေ့စဉ်သုံးစကားပြောတွေမှာတော့ဂျာနာယီ des နဲ့သုံးလေးရှိရယ်ဒေဝအာရိမဆန်တော့နည်းနည်းစာစကားဆန်နေနားထောင်ကြည့်အောင်နော်学生じゃないですဒီမှာဆိုရင်ဝါတရှိဝကိုဖြုတ်ပြီးတော့သုံးထားတာကိုတွေ့လိမ့်မယ်စကားပြောတွေမှာဝါတရှိဝကျွန်တော်လို့မပါဘဲလဲသုံးလို့ရပါတယ် lesson 2မှာဒေရှိတာနဲ့ဒေဝအာရိမဆန်ဒေရှိတာနောက် particle ကိုသင်ပါမယ် des ဆိုတာကပြစ္ဆုတ်ပံ present tense အခုဒေရှိတာဆိုတာက past tense အတိတ်ကိုပြောချင်တာပါအဲ့တော့နောက်ထောင်ကြည့်အောင်学生でした鉛筆でした本でした雑誌でしたアメリカ人でした lesson 1ကပြစ္ဆုတ်ပံ present tense တွေကိုဒီခု lesson 2မှာ dash တာနဲ့အတိတ် past tense ကိုပြောင်းပြထားတာပါအခုဒီ slide မှာဆိုရင်အတိတ်လည်းဖြစ်ရမယ်အငင်းလည်းဖြစ်ရမယ်အဲ့တော့အတိတ်ကာလကအငင်းကိုဘယ်လိုပြောလဲဆိုတော့ဒေဝအာရိမဆန် dash တာနဲ့ပြောပါတယ်အဲ့တော့စကားပြောရဲ့အတန်အတွက်ကိုနားထောင်ကြည့်အောင်နော်学生ではありませんでした鉛筆ではありませんでした本ではありませんでした雑誌ではありませんでしたアメリカ人ではありませんでしたအခုဒီ slide မှာက particle ကကိုဘယ်လိုသုံးမလဲဆိုတာပြောထားတာပါအဲ့တော့ particle ကကိုက question တစ်ခုမေးချင်တဲ့အခါမှာဆိုရင် Japanese language မှာကဒီမေးလို့တဲ့ sentence ရဲ့နောက်မှာကကိုထည့်ပြီးတော့မေးလိုက်ရုံပါပဲအဲ့တော့ example လေးတွေကြည့်အောင်နော်あなたは学生ですかမင်းကကျောင်းသားလားလို့မေးထားတာပါ本ですか
彼は日本人ですか？ အဲ့တော့စာအုပ်ဖြစ်ပါသလားသူကဂျပန်လူမျိုးလားအဲ့တော့ကားထည့်ပြီးတော့ desk နဲ့ဆုံးတာလေးကိုနောက်ကနေပြီးတော့ကားထည့်လိုက်ရင်မေးခွန်းဖြစ်သွားတာကိုတွေးရှိရမှာပါ lesson 3ရောက်ပြီ lesson 3မှာကိုရဲရဲ့ဆိုရဲရဲ့အားရဲရဲ့နောက်ပြီးတော့မေးခွန်းမေးရင်ကဒိုရဲနဲ့မေးမယ်နောက်ကိုနိုဆိုနိုအာနိုမေးခွန်းမေးရင်ကဒိုနိုနဲ့မေးတယ်အဲ့တော့ကိုရဲဆိုရဲအားရဲသူတို့ကဘာလဲဆိုတော့မြန်မာလိုဆိုရင်ဒီဟာဟိုဟာဟိုကဟာအဲ့တော့မေးခွန်းမေးမယ်ဆိုရင် which one ဒိုရဲနဲ့မေးရတယ်ဒိုရဲဆိုတာကဘယ်တစ်ခုလဲဘယ်ဟာလဲလို့အဓိပ္ပာယ်ရတယ်အဲ့တော့သူ့မှာ rules လေးတွေရှိရယ်ကိုရဲကကိုနဲ့နီးရင်ကိုရဲနဲ့သုံးမယ်အဲ့တော့နားထောင်တဲ့သူနဲ့နီးရင်ကဆိုရဲနဲ့သုံးမယ်နားထောင်တဲ့သူရောပြောတဲ့သူရောနဲ့ဝေးရင်ကအာရဲနဲ့သုံးမယ်မေးခွန်းထုတ်ရင်ကဒိုရဲနဲ့သုံးမယ်အဲ့တော့ဥပမာလေးနားထောင်ကြည့်အောင်これは鉛筆です。それはペンです。あれは雑誌です。ケンさんの車はどれですか？အဲ့တော့ပထမဥပမာကပြောတဲ့သူနဲ့နီးတယ်အဲ့အတွက်ကြောင့်ကိုရဲကိုသုံးတယ်ဒီဟာကခဲရန်ဖြစ်ပါတယ်အဲ့တော့နောက်တစ်ခုဒုတိယဥပမာမှာဆိုရင်ဆိုရဲနဲ့သုံးတယ်နားထောင်တဲ့သူနဲ့နီးတယ်ထိုဟာကဖောင်တိန်ဖြစ်ပါတယ်နောက်နှစ်ယောက်လုံးနဲ့ဝေးတာဖြစ်တဲ့အတွက်အာရဲကိုသုံးတယ်ဟိုဟာကမဂ္ဂဇင်းဖြစ်ပါတယ်နောက်မေးခွန်းမေးချင်တဲ့အခါကျတော့ဒိုရဲနဲ့သုံးတယ်အဲ့တော့ဒီ can ရဲ့ကားကဘယ်ဟာလဲလို့ဘယ်ကားလဲလို့မေးတာပါတခုသတိပြုရမှာကလူတွေကိုရည်ညွှန်းတဲ့အခါမှာဆိုရင်ဒီတရုတ်ပြနန်းစားတွေကိုမသုံးရပါဘူးအခုသင်ခန်းစာကကိုနိုဆိုနိုအာနိုနဲ့ဒူနိုဒီကိုနိုဆိုနိုအာနိုနဲ့ဒူနိုကတရုတ်ပြနာမဝိသေသနာတွေဖြစ်တယ်အဲ့တော့ adjective တွေဖြစ်တဲ့အတွက်သူတို့ကို noun နဲ့တွဲပြီးတော့သုံးတယ်အဲ့တော့ဒီတရုတ်ပြနာမဝိသေသနာတွေပေါ့နော် demonstrative adjective တွေကဘယ်လိုအသုံးဝင်လဲဆိုတော့ဥပမာကိုနိုဟွန်းအဲ့တော့ဒီစာအုပ်လို့ပြောလိုက်ရုံပဲစာအုပ်ရဲ့နာမည်ကိုပြောစရာမလိုဘူးအဲ့လိုမျိုးသုံးလို့ရပါတယ်အဲ့တော့ရှေ့က demonstrative pronouns လို့ပဲကိုနိုကိုပြောတဲ့သူနဲ့နီးတယ်ဆိုရင်သုံးမယ်ဆိုနိုကိုနားထောင်တဲ့သူနဲ့နီးတယ်ဆိုရင်သုံးမယ်အာနိုကိုနှစ်ယောက်လုံးနဲ့ဝေးတယ်ဆိုရင်သုံးမယ်ဒိုနိုကိုကြတော့မေးခွန်းမေးတဲ့အခါမှာသုံးနိုင်ပါတယ်အဲ့တော့ထပ်ပြောပါမယ်သူတို့ကဒီကိုနိုဆိုနိုအာနိုဒိုနိုကနာမဝိသေသနနန်းစားတွေဖြစ်တဲ့အတွက်ကြောင့်သူတို့ကို noun နဲ့တွဲသုံးရပါတယ်အဲ့တော့ဥပမာလေးနားထောင်ကြည့်အောင်နော်この本ですか？その辞書ですか？あのカバンですか？どのペンですか？အဲ့တော့နာမဝိသေသနာနဲ့ noun နဲ့ပေါင်းတယ်အဲ့တော့ကိုနိုဟွန်းအဲ့တော့ဒီစာအုပ်လားစာအုပ်ရဲ့အမည်ကိုအတိအကျပြောစရာမလိုဘူးနောက်ဆိုနိုဂျီရှိုဟိုအပိတန်လားအာနိုကပန်ဟိုကအိတ်လားနောက်ပြီးတော့ဒိုနိုနဲ့သုံးပြီးတော့ဒိုနိုပန်ဘယ်ဖောင်တိန်လဲအဲ့လိုမျိုးမေးလို့ရပါတယ်အဲ့တော့ဒီ slide မှာဆိုရင်ကိုနိုဆိုနိုအာနိုနဲ့ဒိုနိုရဲ့ရှေ့ကတင်ထားတဲ့ကိုရဲဆိုတဲ့အာရဲနဲ့ဒိုရဲရဲ့ကွဲပြားခြားနားပုံကိုပြထားတယ်အဲ့တော့ကိုနိုကြီးရှိုလို့သုံးလို့ရတယ်ဒါပေမဲ့ကိုရဲကြီးရှိုလို့သုံးလို့မရကိုနိုက noun နဲ့တွဲသုံးရတယ်ဒါကြောင့်သူကကိုနိုကြီးရှိုကိုရဲကြတော့သူက pronouns ဖြစ်ပြီးသားဖြစ်တဲ့အတွက်ကြောင့်သူ့နောက်မှာ noun ကပ်မလောက်ဘူးကိုရဲဝဆိုရင်ရပြီနောက်တစ်ခါဒီမှာဆိုလဲဆိုနိုကြီးရှိုဆိုရင်မှန်တယ်ဒါပေမဲ့ဆိုရဲကြီးရှိုလို့သုံးလို့မရဘူးနောက်တစ်ခါဒီအာနိုကြီးရှိုဆိုရင်မှန်တယ်အာရဲကြီးရှိုဆိုမှားတယ်ဒီဗီဒီယိုလေးကိုကြည့်လို့အကျိုးကျေးဇူးတစ်စုံတရာရမယ်ဆိုရင် like subscribe နဲ့ share လုပ်ပေးပါအောင်နော်ကျေးဇူးတင်ပါတယ်